안녕하세요, 여러분.အခန်း39의 part 3 ပေါ့နော်모아 정보 강수가 글라이더 사용 시 주의사항. 글라이더ဆိုတာက 여러분도 သိတဲ့ကြောက်ဆက်ပုံ ပြောတာ 여러분. ကြောက်ဆက် 사용과 အသုံးပြုခြင်း 시가 자 여러분 ဒီနေရာမှာလေအချိန် ဆိုတဲ့အဓိပ္ပာယ်ကို ပြောတာ 여러분. နာရီကို ပြောတာမဟုတ် 때 ဆိုတဲ့အဓိပ္ပာယ် နော်ကိုရီးယားသားမှာလေဟန်ဂျာကနေလာတဲ့စကားလုံးတွေအများကြီးရှိတယ်ဒီအချိန်ဆိုလို့ရှိရင်လည်းသူတို့ကရှီလို့လည်းသုံးလို့တဲလို့လည်းသုံးနေရတော့ပေါ့ရှီဆိုတာဒီနေရာမှာဟန်ဂျာပုံစံနဲ့ရေးထားတာပါတဲဆိုတဲ့အဓိပ္ပာယ်အချိန်ပေါ့စာရုံးရှီဆိုတာအသုံးပြုတဲ့အချိန်ဂလိုက်တာကြောက်ဆက်အသုံးပြုချိန်မှာဂျူဝီစာဟန်ဂျူဝီစာဟန်ကတတိထားရမယ့်အချက်ဟုတ်ပြီအဲ့တော့ပထမအဦးဆုံးစာလိုက်က glider နော် glider ကြောက်ဆက်ကတော့ 빠른 속도로 빠른 လျင်မြန်သော 속도의 အဓိပ္ပာယ်ကအရှိန်ကိုပြောတာရတော့ပေါ့နော်လျင်မြန်သောအရှိန်ဖြင့် 회전하다 ဆိုတဲ့ဘက်ကလာရတော့ပေါ့ 회전하다의 အဓိပ္ပာယ်ကじゃ 여러분 သိမယ်လို့တော့ထင်မိတာပါ လေပတ်သည် ဆိုတဲ့အဓိပ္ပာယ်မသိရင်လည်းပြန်ကြည့်လိုက်ပေါ့နော် 회전하다 လေပတ်သည် ဒီ meaning လေးကြည့်ရပါမယ်လျင်မြန်တဲ့အချိန်လုံးနေနေတဲ့ 회전하는 လေပတ်နေသော 원반 형태ဆိုတာအဝိုင်းပုံသဏ္ဍာန်ကိုပြော 원반 အဝိုင်း형태ပုံစံဒီနောက်ကအသွားကိုပြောရရောပေါ့အသွားကိုတဲ့ဆိုတော့အဝိုင်းပုံစံအသွားကိုခါချင်းပိုင်ဆိုင်ထားရှိသော 정동 공구로 정동 ဆိုတာဒီ electronic device ကိုပြောတာပဲနောက် electronic ကိရိယာအနေဖြင့် 물체로 아야위투ပစ္စည်းကို 절단하거나ဖြတ်တောက်တာပဲဖြစ်ဖြစ် 물체의 아야위투ပစ္စည်းတွေရဲ့ 표면 မျက်နှာပြင်표면မသိရင်ကြည့်ရမယ် မျက်နှာပြင်ကို 매끄럽게 처무해디 ဆိုတဲ့အဓိပ္ပာယ် 여러분 အဲ့တော့ဒီနားလေးမှာရေးလိုက်မယ်နော်မြင်ရမယ်လို့ထင်ပါတယ် 매끄럽다 ချောအောင်လုပ်သည် ဆိုတဲ့အဓိပ္ပာယ် 여러분 ချောမွေ့အောင်လုပ်သည်အဲ့တော့ချောမွေ့အောင်လုပ်တဲ့ 매끄럽게 가이대ချောမွေ့အောင် 가이대ဒီနေရာက 가이대가လေ 여러분로 နည်းနည်းလေးခွဲပြီးပြောရမယ်ဆိုလို့ရှိရင် 무인박 가이다 ဆိုတဲ့ဘက်ကလာတယ် 여러분 가이다 가이다의 အဓိပ္ပာယ်သွေးသည်တစ်ခုခုကိုဓာသွေးတာတို့ဘာလို့ပြောရ 여러분 가이다 ဆိုသွေးသည်အဲ့နေရာက 때가 배야라래ဆိုလို့ရှိရင် 올라때래야 라때ကတ်တာ 여러분 무인박가 라때가로 ပြုတ်သွားမယ် 가이대 သွေးတဲ့အခါမှာ 사용합니다 အသုံးပြုတယ်ဆိုလိုချင်တာ glider ကြောက်ဆက်ကတဲ့ အရှိန်လုံးမြန်မြန်နဲ့ လည်ပတ်တဲ့ အဝိုင်းပုံသဏ္ဍာန် အသွားတွေကို ပိုင်ဆိုင်ထားရှိတဲ့ လျှပ်စစ်ပစ္စည်းကိရိယာအနေဖြင့် အရာဝတ္ထုပစ္စည်းတွေကို ဖြတ်တောက်တာပဲဖြစ်ဖြစ် ပစ္စည်းတွေရဲ့ မျက်နှာပြင်ကို ချောမွေ့အောင် တွေးတဲ့အချိန်မှာ အသုံးပြုတယ် glider ဘယ်နေရာမှာသုံးလဲ ရှင်းပြပါလားနော်နောက်တစ်ခုက glider တို့ ဒီကျောက်ဆက်ကိုအသုံးပြုရင် 이용하다의 အဓိပ္ပာယ် အသုံးချတာ အသုံးပြုသည် ဆိုတဲ့အဓိပ္ပာယ်နော် 작업은အလုပ်ကို 쉽게 လွယ်ကူစွာ 할 수 있지만 လုပ်နိုင်ပေမဲ့ 작업 시 အလုပ်လုပ်နေစဉ်အတွင်း အပေါ်မှာပြောခဲ့တဲ့ 여러분 때 ဆိုတဲ့အဓိပ္ပာယ် အလုပ်လုပ်နေစဉ်အတွင်းမှာ အလုပ်လုပ်နေတဲ့အခါမှာ 상해로 입을 수 있으므로 상해로 입다 တွဲရက်ကြရမယ် 여러분 상해로 입다 အဓိပ္ပာယ်ကကြတော့ ထိခိုက်မှုဖြစ်သည် ဆိုတဲ့အဓိပ္ပာယ်မျိုး 여러분 상해로 입다 ဒီလိုတွဲရက်ကြရမယ်နော် 다음 무인ပတ်တယ် အဲ့တော့ ထိခိုက်မှုဖြစ်နိုင်တဲ့အတွက်ကြောင့် ဒီနောက်ကလေ 음으로가ကြတော့ 친정 ဆိုတဲ့အဓိပ္ပာယ် 또 grammar လေး 여러분 ဘတ်친정 ဆိုတဲ့အဓိပ္ပာယ် verb plus 음으로 အသက်ရှိရင် 음으로 အသက်မရှိဘူးဆိုရင် 무로 အဓိပ္ပာယ် 친정 အဲ့တော့ ထိခိုက်မှုဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့ ထိခိုက်နိုင်ခြင်းကြောင့်မို့လို့ 특별히 အထူးတလေ 조심해야 합니다 ဂရုစိုက်ရပါမယ် ကျောက်ဆက်ကိုအသုံးပြုပြီး အလုပ်တွေကိုအလွယ်တကူလုပ်နိုင်တယ်ဆိုတော့ညာလေ အလုပ်လုပ်တဲ့အချိန်မှာတဲ့ ကြီးမားတဲ့ ထိခိုက်မှုတွေ ဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့ အထူးတလေ ဂရုစိုက်ရပါမယ် နောက်ဆို ပထမစာပိုင်း နားလည်ပြီလို့ထင်တယ် ဒုတိယစာပိုင်းဆက်ကြည့်အောင် 먼저အရင် 전원을 고조되는 전원을 꽂다 ပလက်ထိုးသည် ဆိုတဲ့အဓိပ္ပာယ် 여러분 꽂다의 အဓိပ္ပာယ် ထိုးစိုက်သည် 전원ဆိုတာ power ထိုးတယ်ဒီမှာ ပလက်ထိုးတယ်လို့ပြောမယ် ပလက်ထိုးတဲ့အခါမှာကတော့ glider의 전원 스위치가 짭새의 전원 스위치ဆိုတာ အဖွင့်ပိတ်ခလုတ်ကိုပြောတာ ဒီမှာ 여러분 glider ဒါကြီးက glider ပေါ့ 여러분 ကျွန်တော်တို့အိမ်က glider တို့ဒီပုံစံမဟုတ် နည်းနည်းလေးပုံစံလေးကွာတယ်ပေါ့နော် နည်းနည်းရှေးကြနေလို့လားတော့မသိဘူး power ခလုတ်ကဒီလိုထိန်းထားလေးမှရှိတယ် တစ်ခုနဲ့တစ်ခုပုံစံမတူတာလည်းဖြစ်ကောင်းဖြစ်နိုင် ဒီလိုထိန်းထားလေးမှာ သူတို့ရဲ့အဖွင့်ပိတ် on off switch ခလုတ်ရှိတယ်ပေါ့နော် အဲ့တော့ 전원 switch가ဆိုအဲ့ on off ခလုတ်က 꺼진ရဲ့အဓိပ္ပာယ်ပိတ်ထားသော 상태인지로 အခြေအနေဖြစ်လားဆိုတာ 꺼진 상태 ဆိုတာ ပိတ်ထားတဲ့အနေအထား ဟုတ်မဟုတ်ကို 확인해야 합니다 စစ်ဆေးကြည့်ရမယ် အဲ့တော့ ကိုက glider ကိုသုံးလို့မယ်ဆိုလို့ရှိရင် glider မှာပါတဲ့ နောက်က plug ကို power ထိုးတာနဲ့ ဒီခလုတ် power မထိုးခင်ပေါ့နော် power မထိုးခင်မှာ ဘာကိုစစ်ရမလဲဆိုတော့ ခလုတ် power ခလုတ် ပိတ်ထားလား မပိတ်ထားလား သေချာပေါက် စစ်ကြည့်ရမယ် နောက်တစ်ခုက glider ရဲ့နားတော့ ဒီကျောက်ဆက်ရဲ့နား အသွား ဒီဟာကိုပြောတာ 여러분 နားဆိုတာ ဒါကြီးကိုပြောတာ
အသွားနော်အသွားကိုတဲ့ဟုတ်ချင်းရှိမညိုကျိုးချဲဟိုက်တယ်လို့ကျိုးချဲဟားတဲ့တွေဗျလဲလေဒီတခုဘောပေါ့သုံးတာများလို့ဒီကောင်ကသုံးလို့မရတော့တဲ့အနေထားပြီးတော့အစ်စ်လဲတာမျိုးပါမျိုးကျိုးချဲဆိုတဲ့အိဗယ်လဲလေသည်ဆိုတဲ့အိဗယ်နော်လဲတဲ့အခါမှာလည်းပဲဘန်တို့ရှိတေချာပေါ့ဂျွန်ဝွန်တို့ကွန်းဆန်တဲ့ဆိုပါဝါပိတ်ထားတဲ့အခြေအနေမှာဂျာကော့ဖဲရဟန်နေတာလှုပ်ဆောင်အောင်ဒီအသွားလေးလဲမယ်ဆိုလို့ရှိရင်လေခလုတ်တွေပိတ်ထားရပါမယ်တူဟန်ဒါအပြင်ထို့ပြင်ဂျာကော့ဂျွန်နဲ့နော်အလုံးမလုံးခင်မှာကတော့ဘိုဝမ်ညုံရင်နာဘိုဝမ်ညုံဆိုလုံကြုံရေးမြတ်မယ်အပေါ်အမှုံတွေပါတယ်ဝင်မှာဆိုလို့မီးပွားတွေပါတယ်ဆင်မှာဆိုလို့ကာထားတဲ့မြင့်မယ်ဘိုဝမ်ညုံလို့ခေါ်ရတော့ကာကွယ်ရေးမြင့်မယ်တို့မလို့ရှိရင်ဘန်ဂျင်မတ်စကဘန်ဂျင်မတ်ဆိုအမှုံကမတ်ကိုပြောရတော့ဒီလိုမတ်ဟုတ်တယ်မတ်ကိုပြောတာတုံးကကထန်စာတီတို့ကဲတို့စာတီတို့နေတူတော့ဘိုဟိုကူတို့လုံခြုံရေးဘိုဟိုကူဆိုတာလုံခြုံရေးပစ္စည်းအကာအကွယ်ပစ္စည်းရောပေါ့ခုပြောတဲ့ဘန်ဘိုအန်ညုံလဲပါတယ်ဘန်ဂျင်မတ်ကိုလဲပါတယ်နောက်ပိုင်းဘိုအန်ညုံတွေပါပါအောင်မယ်နော်မျက်နှာဖုံးတွေပါလေအောင်မယ်ဘိုဟိုကူဆိုတာအဲ့ဒါတွေကိုပြောနောက်ကာကွယ်ရေးဝတ်စုံကိုကာကွယ်ရေးပစ္စည်းတွေကိုချက်ပြုံးဟာကိုဝတ်ဆင်ပြီးတော့ဂလိုက်ထားရဲ့ဒီကြောက်ဆက်မှာအန်ဂျွန်ခါပါဒီကဘာကိုပြောရတော့ပါအပေါ်က safety cover ပေါ့နော် ban hole docket ဒီလိုလဲခေါ်တယ်က docket တွေပဲအဖုံးကိုပြောရတော့ ban hole ဆိုတာကာကွယ်တာ anjon cover ဆို safety cover ပေါ့ဒါကိုပြောချင်တာเนาะအဲ့ cover ကိုတဲ့ဂျန်ချခဲရဟမ်နေတာတက်ဆင်ထားရပါမယ်။ပွားကျဲကဘာကျန်းဟာကနုံဆောင်ပြီးပွားကျဲမီးလောင်မှုရတော့ပေါ့ပွားကျဲမသိရင်ကျင်မယ်နော်ပွားကျဲမီးလောင်မှုကဘိုင်ဆန်းဟာဖြစ်ပေါ်နိုင်သောခါနုံဆောင်ဖြစ်နိုင်ခြေရတော့ပေါ့ဝါကျဲကဘာလဲစမ်းဟာကနုံဆောင်ကြီးမီးလောင်မှုဖြစ်နိုင်တဲ့အခြေအနေတွေကဖြစ်နိုင်ခြေတွေကဤကိတဲ့မှုနဲ့ရှိခြင်းကြောင့်ဂျူပြောတော့အနီးပတ်ဝန်းကျင်ကိုဂျုံနီဟာကိုစနစ်တကျထားရှိပြီးတော့မှဆိုဝါကီတော့မိသက်စေဘူးကိုဘီချီဟဲရဟာနုကတော့ဆိုဝါကီမိသက်စေဘူးဘီချီဟာတာအရန်နဲ့ထားရှိသည်လိုအပ်တဲ့ပစ္စည်းကိုအရန်နဲ့ထားသည်ဆိုတဲ့အတိတ်ပဲမိသက်စေဘူးကိုအရန်နဲ့ထားတဲ့ကော့တိုအရာလည်းပဲဤကျော်ဆိုတော့မေလိုကတော့အန်သွဲမိတာမရပါဘူးဂလိုက်တာကိုအသုံးပြုမယ်ဆိုလို့ရှိရင်မီးလောင်နိုင်ချီရှိတယ်မီးလောင်နိုင်တတ်တယ်မီးလောင်တတ်တယ်အဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အနီးပတ်ဝန်းကျင်ကပစ္စည်းတွေဥမာမီးလောင်မီးကူးနိုင်တဲ့ပစ္စည်းတွေပါတွေကိုသူအနားမှာမထားပဲရှင်းလင်းထားတာမျိုးနောက်တစ်ခါမိသက်စေဘူးကိုအရန်နဲ့ထားတာမျိုးဒါတွေကိုလည်းမေးလို့မရပါဘူးတဲ့ရမယ်နော်ရောဒုတိယပိုင်းโอเคနောက်တစ်ခုကဂျာကော့ဂျုံရဲ့လုပ်ငန်းလုပ်ဆောင်နေစဉ်မှာဂျုံရဲ့အတိတ်ပဲတစ်ခုခုလုပ်နေစဉ်အတော်တွင်းဆိုတဲ့အတိတ်ပဲလုပ်ငန်းလုပ်နေစဉ်အတော်တွင်မှာတဲ့ဂွာဘူးဟာဆိုတော့ overload ကိုပြောတာရောတော့ပေါ့မနိုင်ဝင်ထမ်းတာပေါ့နော် overload ကတဲ့ခေါ်လိမျိုး overload ဖြစ်သွားပြီဆိုလို့ရှိရင် glider ကကြောက်ဆက်က wheel ဆိုအပေါ်ကိုပြောရရောပေါ့အပေါ်ကိုတဲ့ဆိုကူချောအိုရကောနာဆိုကူချီတာဆိုတဲ့ဘက်ကနေလာရောသူ့ရဲ့အတိတ်ကဒီမှာတော့သူက glider အကြောင်းပြောနေလို့ပေါ့နော်ပစ္စည်းကအရေးရုပ်တရက်ကြီးအပေါ်ဒီလိုမြောက်တက်သွားတာမျိုးပြောတာမြင့်တက်သွားတာမြောက်တက်သွားတာသူကလူတွေရဲ့စိတ်ခံစားချက်မှာလည်းသုံးနေရောပေါ့ရုပ်တရက်ဖြစ်လာတဲ့ခံစားချက်ပေါ့နော်ခံစားချက်တွေမြင့်တက်သွားတာအဲ့လိုနေရာမှာလည်းစိုးကူချီတာဆိုပြီးသုံးနေတယ်အဲ့တော့စိုးကူချောဒီနေရာမှာ glider အပေါ်ကိုမြောက်တက်ပြီးတော့စိုးကူချောလို့ကတော့ရုပ်တရက်ကြီးမြင့်ပြီးတော့မြောက်တက်သွားတာဖြစ်ဖြစ်ဂျော်ဒန်ဟာနော်ဖြတ်တောက်နေတဲ့ဂျဲလူကပစ္စည်းကအဖရိုရှေ့ကိုထွင်းကြော်ကြောနာကတော့ထွင်းကြောကြည့်တာသူ့ရဲ့ဒီပဲလွင့်စင်ပြီဆိုတဲ့ဒီပဲလွင့်သွားတာအဲ့တော့ရှေ့ကိုလွင့်သွားတော့တဲ့ခေဘက်ရှုံးစံကြီးခေဘက်ကအင်္ဂလိပ်စာခေဘက်ပဲကန်ထွက်တယ်ဆိုတဲ့ဒီပဲကန်ထွက်တဲ့ရှုံးစံphenomenon ကိုပြောတာဖြစ်စဉ်တွေကတဲ့နာထာနိုင်ဆိုဤကီတဲ့မွန်နဲ့ဖြစ်ပေါ်နိုင်ခြင်းကြောင့်မို့လို့အာကျူအရန်ဂျိုရှင်းမရဟန်နေတာဂိမ်းယူဆိုင်ရပါမယ်။ဟော glider အသုံးပြုနေမှာမနိုင်ဝင်ဖြစ်သွားပြီ။ဂလိုက်တာရဲ့အားနဲ့မမျှတဲ့ကိစ္စမျိုးလုံးမိသွားဆိုဂလိုက်တာဒီအပေါ်ကိုရုပ်တရက်မြောက်တက်သွားပြီးတော့ကိုဖြတ်နေတဲ့ပစ္စည်းကလည်းရှေ့ကိုလွှင့်စင်ပြီး keep back phenomenon မျိုးတွေဖြစ်တတ်ပါတယ်။အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်လည်းဂိမ်းယူဆိုင်ရမယ်။ဘာသာကဲမူချဲလို့နိုဝါသူကိုဘာသာကဲကျမ်းပြင်မှာမူချဲလို့အရာဝတ္ထုကိုနိုဝါသူကိုချထားပြီးဂျော်ဒန်ဂျာကောဘဟိုက်တယ်နော်ဖြတ်တောက်တဲ့ cutting အလုပ်တွေကို high တယ်နော်လုပ်တဲ့အခါမှာကတော့ glider ရဲ့နာရီကြောက်ဆက်ရဲ့အသွားကအန်ဂျိုဆိုအတွင်းဘက်ကိုပြဒီလိုအတွင်းဘက်ကိုလဲရမှာဝန်ဂျိုကိုလို့ညာဘက်တိုးတဲ့ဟျန်းဟားကဲဂျာဘာရဟန်နေတာဟျန်းဟားသားနေလာရတော့ဟျန်းဟားသားရဲ့ဒီပဲဦးတီတီဆိုတဲ့ဒီပဲအတွင်းဘက်ကိုဦးတီပြီးတော့မှဂျာဘာရဟန်နေတာကင်ထားပါမယ်ဒီမူဆုံးမားကြီးညာမြောသူဆိုလိုချင်တာကလေကိုတွေကဒီပစ္စည်းကိုဖြတ်ပြီးဆိုလို့ရှိရင်ပစ္စည်းကိုအောက်မှာချထားတယ်နော်ကျမ်းမြေပေါ်မှာချထားတယ်ချထားပြီးလို့ရှိရင် glider ရဲ့ဒီအသွားလေးရှိတယ်အဲ့အသွားကိုအတွင်းဘက်ကိုဒီလိုမျိုးကင်ထားရမယ်လို့ပြောချင်တာဒါကတော့ယောက်ျားလေးတော်တော်များ glider တုံးတက်လူဆိုတော့သိပြဿနာမရှိဘူး main ကလေးတွေအနေနဲ့မျက်စိရှုပ်မှာနော်အဓိကတော့ glider ကိုတကယ်ယူဆိုင်ပြီးသုံးရမယ်ဖြစ်တယ်လို့ကင်လို့မရအောင်ဒါကိုပြောချင်တာနော်
오케이. 아솔루션 여러분 다리 나로 장 찾지면은 글라이더의 오바른 사용 몸의 겨도 짤세의 오바르다 소리 바가라 여러분 만간디 만간도 사용법 어떤 비우니고 배 만예리 비다 린다 배 어떤 비우니고 배이 겨도 이 기다 아니라 여러분 이 기다에 비해 디니아마로 코리아 어버 유니 정win이로 배 표와 나 အသေးနဲ့နေမှာဆိုလို့ရှိရင်တော့ ita ဆိုပြီးသုံးတဲ့တင်ita ဆိုလို့ရှိရင်သူကမှဲ့တာပေါ့ဗျာဒီမှာတော့ ikita ဒီမှဲ့တာမဟုတ်ဘူးရင်းနှီးကျွမ်းဝင်တာပေါ့အဲ့တော့အသုံးပြုနည်းကိုပဲကိုကနားလေထားမယ်ရင်းနှီးထားမယ်ဆိုရင်းနှီးထားမယ်ဆိုရင်ဝီဟောမလို့တော့အနေရတွေကနေပြီးတော့မှဂျာရှင်းတော့မိမိကိုကိုဘူဟိုက်ဆိုပြီးတာကာကွယ်နိုင်ပါတယ်တဲ့โอเคအဲ့ဆိုလို့ရှိရင်여러분 글라이더အသုံးပြုနည်းနားလည်လာပြီလို့ထင်တယ်ဒီမှာဆိုလို့ရှိရင်လည်းမင်းနည်းလေးတွေထုတ်ပေးထားတယ်ပေါ့နော်ဒီလိုတက်တက်ခွဲထုတ်မပြီးတော့ဘူးဆိုတော့ 여러분 တချို့ဟာလေးတွေ 여러분 တို့သိပြီးသားမင်းနည်းလေးဖြစ်တဲ့အတွက်ကြောင့်နောက်တစ်ခါနောင်နေရကြတော့ထုတ်ဆရာမလို့ဥမာဟွာကျေဆိုလို့ရှိရင်နောင်မယ်ခါနုံးဆုံးဆိုလို့ရှိရင်လည်းနောင်မယ်နော်နောက်ဒီကောင်လေးပေါ့နော် 비치해야 하다로 သူကတော့ verb ပေါ့ 여러분 သူရဲ့အဓိပ္ပာယ်ကအရန်တင်ထားရှိသည်ဆိုတဲ့ပုံစံမျိုးလိုအပ်တဲ့ပစ္စည်းတွေကိုအရန်တင်ထားရှိသည်또 뭐가 있을까요? 과부하 오발로 여러분. 소구초가 자로 아니라 소구치다. 디바가 아니라 여러분. 나르가 튕겨져. 튕겨져 알레 베알레서. 미안해요. 튕겨지다. 야라 여러분. ကဲဒီလိုလွင့်ထွက်သွားတာနော်လွင့်စင်သွားဒီလွင့်ထွက်သွားဒီဆိုကိုချီတာကြပုံမြောက်တက်သွားတာတော့ကံကြောင်းစိတ်ခံစားချက်တွေမှာလည်းသုံးလို့ရတယ်ပြောထားတယ်နော်โอเคအဲ့ဆိုရင်တို့ iki ပိုင်းဆက်ကြည့်ရအောင်ပေါ့နော်။အော်မြင်ရနေတာဒီသွားနေ။အဲ့တော့ iki ကကြတော့နံပါတ်1က down